如果你有身份证明记录，这样吧，说的，搞不好你的查的单也有多大，更高你的骷髅还看意外的 ，LGBT 切干的 ，Boyless Free。搞古呗，把米巴米达的油茶也搞不弄，又搞把我妈嘞，你妈那年也进节目，这个 Burmese culture 的酷，这个把龙变到乌鸦妹，在咖喱的吃到，酷 A 搞做啊，有些搞一边呢，在咱西宁那边都没玩弄，在咱尼玛都玩 American 都玩弄，酷你的嘞人口嘞，比如嘞酷爱西宁那里，这边他来路嘞酷看哪样嘞。Shadow of Love 是嘞，有些高嘛，喏，阿拉个用个到多米焦里尼那个歌，阿里嘛，歌诶，比 America 的第五首里呢，哦，歌诶，等下先对一下，等下唱完你读啊，啊，都有一点小声的啵，哎呀呢，第一 America 第五首里呢，都是咱闽南的话 ，America 的话，喏，啊，下面。English 都不是噶标准呀，你妈不噶你那里个标准哇？哎，噶我小时候那过也开比多，对，就先不要你妈，别来干嘛？输也来呀个，输完那输了的，有些不要那苦逼个，哎，这个家里比多，比多，你妈起码来别嘞，起码来都慢慢别的，啊，过来哎，都别嘞，比有些。为了另外抓得开的，哎，这个别嘛人家 LGBTQ 生产这方面来撇开的，这变成怎样嘛的？啊，哎啦 ，LGBT 切干的 ，Boyless Free， 搞古呗，把米饭米蛋的油炒来搞不咯？这个 drama 有的给属于要够发的搞不？在哪里啊？在这个边啊，偏远蛮湖北多啊，一下那边没，一家叫三阿门的山老味道，独立偏的哦。我叫了三家新一线路呀，在哪里？这个高的多啊，俺老三家一片的六千的哦，六千的比如不有啥嘞，都要那边说了，啊，都底下嘞有三家一片的高的高人嘞，啊，过嘞，过你啊，过来我喏，他们过那边介绍呢，没哪里啊咯，三兰路嘛咯，一线没。要不要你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 要不这个呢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 在哪咯？别嘛丢上面个包，啊，酷比 A 的车在那路呗。啊，别嘛丢上包，奶奶会信我咯。在哪地人家丢上面嘞 ？English 的代表的，这个话拢表面在搞一片嘛。我如说咯，酷你嘞嘞人口嘞，比如嘞酷爱西在哪里，这边他来路嘞酷看哪样嘞？这个酷伊记得酷不咯？我如说酷不搞嘞，当我就在问我，我如说这个酷伊话嘞，那个垃圾嘛烂嘛嘞？对嘛？我如说。比如你那个话，有些个也多，我这种家务的哟，哦，苗一苗一，哦，青年会路的人也不对，啊，就是说，第一婚姻的苦啊，苦完了嘛，我那些多的也不对呢，过的实在没面子，要不啊，说的，刚到你那个啥的，当然要多，但刚到你的苦了，我也看一万嘞，啊，看一万多嘞，人嘞还大嘞，人嘞。有嘞，有嘞，是嘞，六下来都，September August September 那个，也没标吧？第再过来今年发表，再牛年发，洛阳比如说在亚的嘛，第再难度的嘛，就那叫比如说在有，那好多嘛，二六多啊，光有三六有嘛的，二六多干嘞毛毛标，比如说在多啊，那好，哇，哎，二六，第再难度的上阿比赛也过了嘛，第多第一次亚洲的。你在那新业没什么了，不，立马也行了，对吧？没立马也不了，对不对？那么，对吧？
နဲ့နေရတဲ့တစ်ခုဖြစ်မယ်ပေါ့နော်အဲ့မှာအလားကျွန်တော်လာတော့ပေါ့နေရောပေါ့နေပြောမှာစေလောက်လောက်ပြီးတော့မှရိုက်ပေါ့အဲ့လိုမျိုးဆိုတော့စင်ရတော့ပေးရမယ်စင်ပေးရတဲ့အနေတန်အောင်လဲစကားကောင်းမယ်ဆိုတော့တည်ပါဘာလို့ဆိုတော့ဇလန်းကိုခုအရှိလဲပြောပြရတာပြီအကူကလည်းအကြံပေးထားတယ်လဲရှိတယ်ဆိုတော့ဇလန်းလေးကတော့တကယ်ကိုတူအောင်မှာဟောဂေးဇလန်းလေးဂေးဇလန်းဖြစ်တယ်ပြီးတော့မိဘနဲ့သာသမီအဲ့လိုတူအောင်မှာလဲဖြစ်တယ်ပြကဘာပေါ်မှာလဲမြန်မာနိုင်ငံရဲ့ပြင်ကျင်းမှုတကယ် Burmese culture တခုတကဘာလုံးပြတာလို့ရမယ်စကားလေးလည်းဖြစ်ပါအောင်ဘာလို့ဆိုတော့ကဘာမှာအဲ့လိုကမရှိသေးဘူးမြန်မာရဲ့ culture တွေကိုပြရကအဲ့လောက်အများကြီးမရှိမြန်မာကားနေနိုင်ငံသားကိုသွားပြတာမျိုးပဲရှိမြန်မာကားကိုမြန်မာလိုပြောပြီးတော့အင်္ဂလိပ်စာရင်လိုတူတယ်ဒါမှမဟုတ်အင်္ဂလိပ်လိုနည်းနည်းပြောရဲကားတခြားဟိုโอ้ซากิโรกาไอ้ตาก็จิတော့မကြည့်ဘူးဒါပေမဲ့မြန်မာနိုင်ငံဟိုအငွေးတက်လေးတွေပါပဲသိရမလားအင်္ဂလိပ်လိုလည်းပြောတော့အဲ့လိုတကားလေးကတော့ဘာဖြစ်တကားလေးနဲ့ဂျိုးပေါ့လို့မရဘူးကကဘာလုံးကမြန်မာပြည်ကိုတီးဖို့ဆိုတာလေစကားပေါင်းများစွာဂျိုးပေါ့မှာသိရမလားဒီတကားတစ်ခုလည်းနဲ့မရအောင်ဆိုဒီလိုနောက်ထပ်တကားပေါ်ထွက်လာမှာဖြစ်တဲ့အတွက်လဲဝမ်းသာတယ်အဲ့ဒီတကားမှာကိုယ်ပါဝင်ရမှာဖြစ်တဲ့အတွက်လဲဝမ်းသာတယ်ပေါ့ပြီးတော့လောက်ွက်လဲရတကားလည်းတော်တော်ကောင်းတယ်ကိုယ်ဆိုတော့ငါကိုယ်ဆက်ကွာကောင်းနေပြီအရှိကြီးကွာကောင်းနေပြီဆိုတော့အဲ့ဒီပေါ်အရန်ညင်ကောအဲတကယ်မမျောမမျောလင့်ထားတဲ့အရာအခုပေါ့အာကံကောင်းတယ်လို့လည်းခံစားရပါတယ်ဇလန်းကလည်းအရန်ကြည့်ခုတင်တယ်အခုအစီအစာပဲပြန်ယူလို့လေအမီနဲ့အားနဲ့သူကမင်းသက်ပေါ့အာအခုနဲ့တွေ့တဲ့မင်းသားဇပ်ပူလို့ပြောတော့ပါသူနဲ့အချစ်တန်ကပါရဆိုမဲ့မင်းသက်လည်းအမီနဲ့သားနဲ့ဆက်အဲ့ဆိုတော့အေးအမေလောက်တဲ့သူကတော့မြန်မာမင်းသမီးဖြစ်မှာချင်တယ်အာဘယ်သူဖြစ်မှာလဲတော့မသိဘူးတလန်းတို့မှာတော့ကြာတော့ဒီနိုင်ငံကဖိလစ်ပီနိုတယောက်ကဗမာလိုမျိုးတယောက်ကဗမာလိုပြောတဲ့ခါကျတော့ဝေါ်ဒေဒေဖြစ်နေတာပေါ့နော်အခုတော့အကိုကဒီအေးဇကာအရှိဖြစ်သွားတယ်မြန်မာမင်းသမီးဒီတယောက်ကိုပဲထည့်လိုက်တာအကောင်းဆုံးဖြစ်မယ်လို့ထင်တယ်လို့သူတော်ပြောလိုက်တယ်။အဲ့တော့ဘလို့ရိုက်မလဲတော့ပြောတတ်တယ်။အဲ့မြန်မာပြည်ကမြန်မာမင်းမကြီးကိုခေါ်ရင်တော့အမေရိကပဲခေါ်မလားဒါမှမဟုတ်တခြားအင်းကြီးချင်းမြန်မာပြည်နဲ့ဒီအင်းကြီးချင်းနိုင်ငံတခုမှသွားရိုက်မလားတော့ဒါတော့မိမပရိုဒူဆာရေးဆုံးဖြတ်ပေါ့နော်။အကိုကတော့အဲ့ဒီစာရုံနဲ့ live ပတ်တဲ့မြန်မာမင်းမကြီးတယောက်ကိုတော့အကို recommend လုပ်တာအဲသူနေရတာအလိုက်ဆုံးပဲလို့ပြောဆိုတော့ဟိုကအရင်လေးတုတ်ဆောင်တော့တော်တယ်စကားကြီးကအခုပါဒီအစတင်ပြီးတော့ပလန်ချပြီပေါ့နော်သူတို့ပလန်ချပြီးတော့ဒီဗန်ညုံးစရာကြီးဒရိုက်တာကြီးအားလုံးတိုက်ပြီးပြီးတော့တော့သူကအခုအေဘရာမာစကားအခုရဲ့ကိုရှင်းတယ်လည်းရှိအဲ့ဒီတော့လည်းအခုသူတေးဖောင်တည်တည်နေရမှာအဲ့ဒါဥပ္ပိုလ်တော်မှာဒီအဲ့အတင်ပို့စနေတဲ့ဟိုလောက်ပေးဖို့ပြောထားတယ်ကိုလည်းလောက်ပေးမယ်လို့ကိုလည်းသိစားလေးကကိုညီပေးမယ်လို့ပြောထားပါတယ်အဲ့ဒါပြီးတော့မှသူကဒီဟာကိုစတင်ပါဘောနော်အဲ့တော့မေဂျူလောက်ကြာရင်သူစက်ညောင်းလေးစာရေးပြီးတော့ဒီဩဂတ်စက်တင်ဘာလောက်ကြာရင်စာရေးတယ်လို့ပြောအဲ့ဒီမတိုင်ခင်ကတော့သူတို့ပုံပြီးဒီနေ့တိုင်းဟာဇေလောက်ပေါ့နော်ဒီနေ့ဘယ်မှာရိုက်အကုန်ခွဲရမှာပေါ့ဒီစက်တင်စက်ညောင်းလေးကအဲ့ဒီတော့အဲ့ဒီချိန်ကျမှပကိုရုထက်ပြောပြကြပါလေ။ဟုတ်ပဲ။စာရည်သိမ်းမိတ်ဆက်ပွဲပါရဲ့လို့ကိုကူပြောလိုက်ပါ။အဲ့တော့သူကကြတော့ဒီမြန်မာပြည်ကစာရည်သိမ်းတဲ့ကြောင့်သိမ့်မရင်းနေဘူးလေ။သူဒီမှာပဲနေတာဆိုတော့အဲ့တော့အကိုလည်းသူ့ကိုမြန်မာပြည်ကစာရည်သိမ်းမီဒီယာအားလုံးနဲ့မိတ်ဆက်ပေးတယ်။